လွမ်းလေလွမ်းဘူးပါလေတိတ်ဆိုတာလွယ်နေမေးလို့မဖြစ်နိုင်နဲ့မျောလင်းခြင်းမထားတဲ့မှတီးပေမဲ့တတိယနေတယ်ရှင်နာရီနဲ့တို့ချက်တွေတူညီတယ်ဝေးခဲ့တာဘာကြောင့်လဲတို့ဘဝတွေကမကောင်းခဲ့ဘူးကွယ်ပုံမြင်တွေသာဖြစ်ရင်ကောင်းလိမ့်မယ်ခံရောတဲ့ညိုတွေမပြတ်နိုင်သေးတော့ခံစားရပါတယ်တကယ်ဆိုဝမ်းခုဟာစီးရချထားခဲ့ပြီပဲကံချမလိုပဲတွေးကဖြစ်သိမ်းလို့ကြိုးစားလိုက်ပါကွယ်ဒုနှစ်ယောက်ချစ်ဖူးသမျှရဲ့တို့လွေလွမ်းခဲ့သမျှရဲ့ဟိုတိတ်မှာပဲပြီးပိုင်မြေမြုပ်ဖြစ်လိုက်မယ်